စ်ပြီးအားလုံးမင်္ဂလာပါတစ်ချင်းမနဲ့ဘူးပြတစ်ချင်းဟုတ်ပြီခဲ့တယ်သူလည်းပြသွားပါပြီကပလူကတ်တက်တာတင်မနဲ့ဖောင်းသွားပါလေကွာနော်သူလက်ပါမော်ဒန်ဗီရှင်ဥပ္ပယအင်းကြီးတို့ဘယ်တော့လဲအင်းကြီးပေါင်းပြီးမပေါ့ရအင်းကြီးပဲနော်တောင်းတုံးတော့ပါလက်သူဟာအော်သူဒီနေ့မှာဟုတ်လားGabi, Taiwa. Yeah, we go in. We got him. We play him. We play him. We play him. One, two, play him. We, you know, double, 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 me, wow, wow, yeah, no. One, two, wow.ဒီဘူးခံပြီးတော့လွှင့်ပေးနေတာဗျာเนาะအားလုံးပဲ116ကမင်္ဂလာပါဗျာเนาะကျွန်တော်လွှင့်ပေးနေတာ2 point 2 k အားလုံးမင်္ဂလာပါကိုလင်းဟုတ်ကဲ့ပါကိုလင်းလေးဥဒါကြီးတော့တက်တာရောပါပြီဒါနဲ့ပွဲတွေတော့မခတ်ဖို့ဆရာမတားတာပါเนาะသူအနည်းပေးတဲ့ဆရာမတားတာပါတယ်တယ်တော့ဒီရပ်ပြတယ်ဟုတ်ကဲ့ဆရာကြီးဟုတ်ကဲ့တိကျကြည့်တာဟုတ်ကဲ့ဆရာကြီးဟုတ်ကဲ့ဦးလာစေဦးလာစေဦးလာစေတာဝမ်တူကဖုန်းကြီးပါဂါဗီဂါဗီဒါပြသွားပြီဗျာဒီတော့ဖြစ်သွားပါပြီဟုတ်ပါတယ်ပထမဝဲပါဗျာနော်ဒီတော့ပါတူပေါ်ပါပဲတူပါပါဗျာပိုးပြစာပေတလုံးသေးပါပါတယ်နော်ပိုက်တိုးသွားပါတယ်သူ့ဟောပါပဲစာပေချိန်ပါတော်တယ်လို့စာပေသူ့မှာဖြစ်ပါတယ်အဲ့မှာတလုံးပေါက်သွားပြီဟာဝေးသွားတယ်ဒါကကောင်းပါတယ်ဗျာနော်ဆယ်ပါးစီတောင်းတဲ့ကိုထည့်တာနည်းနည်းလေးဝေးသွားတယ်ဗျာဒါကဝေးပါတယ်သူ့ဟောပါပဲตู้ออกมาเว้ยเนาะโพเปซาเปนอกที่จ่อออกมาเลยตู้ออกมาเอ้ยสวนเนี่ยชันน่ะโอเคโอเคมาจะช่วยเจริญได้ขึ้นมาครับเฮ้ยตีคู่ไปมาพี่ไอ้ปุยไอ้ปุยน้องสุดาอ่ะกูล่ะไอ้ปุยน้องสุดา3 2บาเอ้ยသူ3ပါသူ3ပါ3 3 service ပါတော့နည်းနည်းတော့ဝင်တော့ပါလားဟုတ်ပါဘူးဆက်ကပ်ပြီးခါရအပြည့်ရဟုတ်ပါဘူးဒီ service ပါတယ်ဟေးအေးဒီ2ပါပဲနော်ဒီ2ပါ
တတိကေအားလုံးမင်္ဂလာပါဗျာနော်ဟုတ်ကဲ့ဟုတ်ကဲ့တူကြီးအင်ဂျင်နီယာမင်္ဂလာပါဗျာဟေးတော့တူကြီးတော့ဒီစောစင်းရဲ့စားပဲတလုံးထုတ်သွားပါပြီနော်ဟုတ်တူပါဗျာပေါ့ပါနော်တူပါစားပဲတလုံးပေါက်သွားပါလေစောစင်းစားပဲကိုပါဘောဘောဘယ်ပြရကွယ်ညာကိုပါကိုမင်းမပေါ့ဗျဒီတော့ပါဘူးလို့2ပေါ့ပါမက်2ပေါ့ပါကတာကအောင်နေတယ်ဟုတ်ကဲ့ကိုချရင်2ပေါ့ပါနော်စားပဲစမ်းနေတာပါဟုတ်တော့မလို့ ਨੇ ဘတ်သွားတယ်ဗျာနော်ဥပ္ပိကြောင်ကြည့်နေရတယ်ဒူကိုပါဒူကိုပါနော်ဟုတ်တယ်ရန်ကြည့်ကောင်းတဲ့ပုံဟုတ်တယ်ဗျာကလေးတော့ဥပ္ပိတနာကြီးတွေ့လဲကောင်းတယ်3 point 2ကအောင်ပါဒူကိုပါပြသွားပါတယ်ဟိုပြီနော်ကျင်ပနဲ့တက်ပြသွားပါတယ်ဦးချစ်ကိုရေးဖွဲပြီးအောင်ဆောက်ကိုတူပါဒေါ်လင်းစားပဲဟိုမှာဖြစ်ပါတယ်ဟုတ်ကဲ့ခေါင်းမြတ်ရေးမင်္ဂလာပါခင်ဗျာတူဖို့ပါตาอีกกระโดดลงไปบาเลยเนาะ3 4 3 4บาเนี่ยมองนี่ตัวโหลเว้ยอลิ้นเนาะกวนมาอยู่อ่ะเดี๋ยวนี่แป๊บเดียวเล่นสวยเลยจับๆไปอ่ะเดี๋ยวนี่มาลงก๊อกเลยเฮ้ยแกMC เยลี่โอเคโอเคครับเดี๋ยวครับဆက်လိုက်ပါအထေဦးတော့တောင်း3000ကျပါတယ်ဘုရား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 အဲ့တော့အဘူတက်တာဝါဝါကြီးရ။ဟုတ်တယ်ဒီနေ့ပြွဲပါတော့။ဟုတ်ကဲ့ဒီနေ့ပြွဲပါတော့နော်။ဟုတ်ပြီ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 ။ဟုတ်ပါတယ်4 5ပါဟုတ်
快，加油！那也加油，加油，报到位了，喏，你要加油。这里关系给阿龙明了吧？快，哦。 快跑了呗！快跑吧别！来叫我路。快！我说你别不拉我了呗！俺们这边搞不了，谁不信了？俺们亲哥们瞄你了，俺们这边看来了吧？喏，俺们亲哥们瞄你了吧？ 三十多块，好吧。OK，OK。俺叔叔的。家里工价的，我讲，那那那，那里高点，我讲，那叫么？那么老，你看没见过？那十几年毕业来几个？十几年毕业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 ？十几年
ပါပြီစစ်ပိုက်ပါတော်စင်းတို့တမတ်တက်သွားပါပြီနော်တော်စင်းထုတ်စားပြီးတို့ပေါက်သွားပါပြီ6မှတ်ဖို့ပြေးတိုင်းလို့ဟိုဦးကျွန်တော်ချောလာတယ်အေးချောပါတယ်ဟိုစစ်ပိုက်ပါဘာမှမမြင်ချောလာတယ်ဟုတ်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 ရရနောက်ကရင်ထိဆောင်မယ်ဒီထိဆောင်ပြီးတော့မလို့မှာကြောက်ဘူးဟုတ်တယ်ဟုတ်တယ်နောက်ကရင်နောက်ကလေးလမ်းနေတယ်မလို့မှာကြောက်ဘူးဟုတ်တယ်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 ဟုတ
今晚这边拍吧，大家也看过，想不到这不都快爆炸了，是吧？这边拍吧，五，明白了吧？要得要得，杨毅，要得要得要得，哎！我听到不接吗？喂，接吗？话比 A 快吧？喏 ，A 快吧？你接吗？话比 ？A 快的。OK。你这两个剧本剧本那都在互相剧本要吧做主播这一段你要吧啊那背了是吧好吴大姐哦不要这不过多少年的你不来不？代表，拿现金管，你这种人，他接了，接了，A 吧。两把啊，这把的两把银行。这弄的背后机的背带的共这把的啊。这太疲劳了，那大家都这么干了。
ไปบ่เว้ยไปอยู่ซ่าไปเนาะเฮ้ยกูไม่มาลาบ่อูยเนาะอย่าอยู่บ่อย่าอยู่บ่เฮ้ยตรงนั้นกูโอเคบ่ไอ้สิบอ่ะตะบลูอ่ะตอนนี้โตนไปสู้แล้วนามเอกคอลเลจไอ้เฉยมาตะตาจองอ่ะไม่ไปไปก็ปุ๊บว่ะเนาะตอนนี้สู้แล้วตอนนี้ก็เมยนี่ล่ะตะตาอ่ะกันไปเซ่ไอ้บ่าเซ่ไอ้บ่าลายออกมิงลาวะเออไอ้บ่าได้แล้วกูไปรู้ตําแหน่งแล้วนี่เอาเดี๋ยวประมาณเดี๋ยวไฟน่ะกูก็มาแล้วเอาเดี๋ยวกูเยอะมาไอ้บ่าเนี่ยใหญ่กว่าเนี่ยชาชอบออนไลน์มิงลาวะเนาะใช่เนาะคุณดีเหรอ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 เนาะเดี๋ยวไปหาด้วยล่ะโอ๋ว่าแล้วเสียชื่อตอนฉิกวันนี้จ่าเส้นถอดออกแล้วนี่ต้องออกมาลาวาอุ๋ยเนาะนี่ต้องออกนางกงมาลําดูออกลาวาเนาะดีโอสิจอยตาซันเนี่ยดูเลยเนาะไอ้7มา87มาอย่าอยู่ว่าเฮ้ยเฮ้ย7ไอ้บาเฮ้ย7ไอ้บา7ไอ้บาตุ๊ดาป่าวเลยลาวเลยเนาะตุ๊ดาชื่อป่าวเลยโหน้องมาตัวนี้น้องมาอาปี้นี่ป่าวเลยโอเคซาเวรีลงในก็ลงตีป่าวเลยครับตะลงมามงลีปูกองนี่บ่เปียเอ้ย7มาโอเคดูว่าครับคุณออกมาโอเคครับโอเคซาเวอร์ลงตีแล้วครับ7 8บาเว้ยเฮ้ยตายซาเบะโหปอกตาเนี่ยไอ้โอ้ผิดแล้วโอเคอารมณ์แม่มิงลาวะตาตาเนี่ยซาเบะเอาตะลุงทับปอกตาเลยเนาะทับปอกไว้นะไอ้ผิดแล้วตาตาซาเบะนะลุงสไลปอกตาไว้ซาเบกะตะตาอยู่ด้วยอ่ะโอเคทุ่นนี่แหละดูแล้วเนาะอ๋อไม่ใช่นะครับเจ้าเย่ท่านโหรอตะตาเนาะสีใสเสื้อมาแล้วท่านมาท่านมาอ๋อ
然后把那个然后留点给我捡的，然后放在里面，然后留点给我把大块给我捡的，然后他们背的那些的这那个，然后两大爷都带了300万。哎，你来嘛，都在上面堆娃娃的，快堆娃娃的。来嘛，到时候上面。到时候上面堆嘛，别怕的。哎，来嘛。是啊，就在这边。大姐，老师教我吧嘞，来哦。不占有什么规划，好吧嘞，不占有的。来哦吧的。他妈个，我都不怎么打吧，好呀，喏。来哦吧，妈嘞，收嘛吧。来哦吧。来哦吧，妹妹。我不知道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 我人来嘛？看下古图吧。古图吧，别喏。好嘛嘞。好点，说明个来，第二点好点。满意了吧？我咋又啥都偷摸别玩嘞？你看你来嘛？你妈的，啥子嘞？不要你玩嘞，不准你老兵了。哎，这路什么啊？有八个兵了玩嘞，然后都回路。OK， 明了吧，弟弟。好吧嘞，还有你吧嘞。嗯，我表姨啊，母的，我表我那我表姨那边嘞，我爸姨啊，太忙吧，喏，我没嘛，家里可能会，你路那日子吧，现在哪没路表吧嘞？哦，怕干啥子了？就那么用得着呀？我不老管我拉不着了，就那么用得着吧？我怕干啥子不拉不着？怕干啥蛮厉害的多呀？有啥母亲呢？啊，你那味道吧，兄弟。嗯，打金币呢，是吧？嗯，我不咯，乾坤，这啥东西？西山，文联网啊。到，到头呢。
အဲ့ဒီဂျာထဲမှာပါနော်ဘင်းကြီးနောက်ကိုရှေ့မှာပါနိုင်ပါဘင်းကြီးကိုရှေ့မှာပါနော်ဖြစ်သွားပါပြီเนาะအခုဆိုရင်တော်စင်တို့တမတ်တက်သွားပါပြီ11 9ပါတမတ်6မှတ်ပါဗျာเนาะဒီဟာလင်းနိုင်ပထမဝဲပါဒုတိယဝဲမစားသေးပါဘူးဒါပထမဝဲပါဟုတ်ကဲ့ပြေးရစွတ်ပြေးပါလေဆယ်နိုင်ဖြစ်သွားပါပြီဒီလိုရတာကြီးအမားနေတော့ကပ်ဘလူးတို့တမတ်တက်သွားပါပြီကွာနော်ဝဲနိုင်ပါဝဲနိုင်ပါကုသလို့ချင်းတာကြီးတို့ကတိုင်းအောင်ရေတော့အနာတောင်းလာပါလေဗျာနော်လူကိုကိုဥပြောင်းချောလာတယ်နော်ဟာကျေးဇူးတင်ပါတယ်ဗျာညနေပါအဲကျွန်တော်ရေမချိုးရသေးဗျာဟုတ်တယ်ဆိုရင်ကုဆိုရင်တော့တော်တော်ပူပါရဲ့ဗျာဟုတ်ဘူးလေကြိုက်ပြီလို့စီတူအဲ့ဒီဘယ်နိုင်မဲဟုတ်တယ်တက်ကြီးအားပါပါရောကြည့်ရတာတန်တယ်ဗျာဟုတ်ကဲ့တောင်းလဲကျွန်တော်နေဘူးခံပြီးလွှင့်လာတယ်ဗျာကြည့်ကြပါဘယ်နိုင်ပါနော်ကြည့်ုံနေပြီကြည့်ပါနဲ့ကျွန်တော် follow လေးလည်းပေးကြပါနော်နိုင်သေးပါတော်တယ်စာပေပိုက်တူပြီးတေဝပါရဲ့ဝင်နေပါလေကျေးဇူးတင်ပါရပြည့်ရစုံပြပါလေတွဲနိုင်ပါတော်ရင်တို့စနမတတားကြီးတို့ကိုမပါဟုတ်ရောက်တော့ရောဟာတော့မှာလေတော့တတားကြီးအဝေးရိုက်လမ်းပြသွားတာကကပလူရက်ကြီးလိုက်ရတယ်တစ်ချင်းရတယ်92ပါဖိုးလို့ကဘယ်လိုပေးရလဲကျွန်တော်လည်းမသိဘူးဗျသူများတကာကြီးကပေးခိုင်းတော့ကျွန်တော်ပေးတာဖိုးလို့ဘယ်လိုပေးရလဲဖိုးလို့ရတာဘယ်လိုပေးရလဲကျွန်တော်မသိဩခိုင်းလို့အပီးရပေးလိုက်လို့ခဏပြီးရပြီဩအလေရကျွန်တော်ပေးကိုလိုက်လွှဲလိုက်လို့ပေးရပါတယ်တဲ့နော်ကျွန်တော်ကတော့ဆရာလေးကပြောပါတယ်လိုက်ပေးကြပါလိုက်လို့ပေးရလိုက်ပေးရကြွားကိုယ်ကဆိုရင်ကျွန်တော်တို့ကိုပြခုံထိုးတလုံးထိုးကြည့်ပါလေဗျာဒါနဲ့မပေါက်ပါဘူးလောက်ကိုတက်ကပ္ပူတက်ဘယ်လောက်လဲကပ္ပူအသက်23နဲ့ပါ24နဲ့ပါ24နဲ့ပါတောင်းပါတောင်းတော့ရှိတယ်ဟာဘူးလည်းမရဘူးဟာနိုင်တွဲလာရနော်နိုင်တွဲပါပဲ motivation ဥပြောင်းအင်ဂျီကနေဘက်ဆိုပို့ပေးလာပို့ပေးပါတယ်ကျွန်တော်ဖုန်းဆက်လာပါကျွန်တော်ဖုန်းနံပါတ်98433နဲ့ပါဗျာ938433နဲ့ပါပို့ပေးပါတယ်ကျွန်တော်နေရက်လိပ်စာဖုန်းနံပါတ်တွေပိုင်းနဲ့မစိတ်ကနေပို့ပေးကျွန်တော်ကားခိတ်ကနေပို့ပေးပါတယ်နော ပေးရပါတယ်နော် follow ကျွန်တော်ကြည့်တဲ့လူကများတာတဲ့ကျွန်တော်ကနားလေလူပြောတာ follow ကကျွန်တော်ကနည်းပါတယ်ကျွန်တော်လိုက်လေးလုပ်ပေးဟော follow ဖြစ်ပါတယ်တဲ့နော်ပေးစကြည့်လုပ်ပေးရပါအားလုံးကျေးဇူးတူးတင်ပါတယ် 4.8k အားလုံးမင်္ဂလာပါဗျာနော်အကုန်လုံးကျေးဇူးတင်တယ်ကျွန်တော်ရဲ့ပေးဟုတ်ရှူရှူအားပေးနေတဲ့ပေးစကြည့်အကုန်လုံးအထူးကျေးဇူးတင်ပါတယ်ဗျာကဘူလေးအပြည့်ရောက်ကတူဒီဇိုင်းဖြစ်တာ။ဟုတ်ကဲ့တော်ရင်ထိုက်ကြည့်ပြောလိုက်ပါမလား။တော်တော်လို့ဆိုင်းတော့တွဲနိုင်ပါဗျာ။တွဲနိုင်ပါမလား။နိုင်တွဲပါဗျာ။တော်ရင်စားရဲကောင်းပါလား။ပန်းသားကြီးလည်းထိန်းနေတော့ဦးတင်ဦးတက်သွားတာပါနော်
好嘅，你讓我來錄一下吧，好嘅吧。对呢嘛，对吧？朱记，那对呀，那对呀，搞的呀 ，OK 吧？朱记，记住点嘛那个，路费啊。难对吧？难对吧？我们省那么的点的这边，不准呢。好的阿嘎对了我想杀了要玩的大爷刚杀的拜门走远了都来嘛呀人们呀，比如说还要问啥方面的嘛？是对的呀，我这个。好难嘛。大大爷，搁这的，搁这个为啥的说这样？到时候怎么回来吧？喏，好要到啊，好难别到啊。来这边就是这边老了，好不要。好那个，俺东家心里懂的了，好吧的，怎么样？俺东家心里懂的了吧？好吧的，没人不信，那好不要碰那么吧，俺东家心里懂的了吧？但要是有什么俺们的，好来吧。昨天三百，那谁叫我的呀？我叫我的呀，那难怪嘛。俺做不包包的，那工作都包了吧？喂，难吗？不必要给他上班，不必要等等那边，好吧？你上班。我啥呀？我打不出来呢。外来嘛。拍大鱼，拍大鱼，拍大鱼，鸭鱼，新的，新的，哎呀，这咋的？啊。难怪嘛，这。谁要买楼面？你楼啊？喏。后面就就是那呢，我老是要叫我来进来，谁来了？咋个？喏，这咋也来搞嘛嘞？买的哩了吧？那种好宝贝，买的。啊，当天了吧？这我也都在走嘛，边喏。我也他都在走嘛。哎。我大姨咋的？快走了嘞，快来嘛。那不要买楼面啊，喏。来怪嘛呗，啥个追嘛？后头公路现在说的讲说，建起来了，那为了做到路面，几个一开始就搞那个什么，搞那个泥泥土那个了，一点油都不加，一点，再来叫我，不管嘞，不理。难怪嘛，难怪嘛呀。
来咱们就放了去啊，那不管。那下面就放了吧，也白操不了。那你再关着了，你们打的到底都是来无伤的吧？你在吧，边，对不对？都三百，也是在边吧嘞。比比比比，好比。